ကာသရဲကိုလာအတူတဆင်လွတ်တင်ထားဖို့တရုတ်သိပ္ပံပညာရှင်တွေကအမှန်တကယ်အားထုတ်ကြိုးစားနေကြတယ်လို့ဆိုပါတယ်။လာမယ့်နှစ်နှစ်အတွင်းလာတဆင်ရဲ့လှုပ်ဆောင်တာတွေကိုပုံတူကူးပြီးတော့ထမ်းဆောင်ပေးမယ့်ဂျိုးရူတလုံးကိုချန်တူမြို့ကနေလွတ်တင်ဖို့စီစဉ်ထားတာဖြစ်ပါတယ်။အဲ့ဒီလူလုလာအတူရဲ့အပေါ်ယံမျက်နှာပြင်မှာအလင်းပြန်အလွှာတွေကိုဖုံးအုပ်ထားမှာပါ။ဒါကြောင့်တကယ်လာအစ်စ်လိုပဲနေအောင်ကြီးကိုအလင်းပြန်စေပြီးကဘာမြေပေါ်ကြားရောက်အောင်ကူညီပေးနိုင်မှာဖြစ်ပါတယ်။လာအထူဂျိုရုရဲ့တောင်ပံတွေမှာနေစွမ်းအင်ကိုခံယူနိုင်စွမ်းအားကောင်းတဲ့ဆိုလာပြားတွေကိုလည်းတပ်ဆင်ထားမှာပါ။အဲ့ဒီလူလုလာအထူဟာနေရဲ့အလင်းပြန်မှုအမိန်အဖြော့ကိုပါလိုသလိုထိန်းညှိနိုင်မယ်လို့သိရပါတယ်။လာအထူရဲ့အလင်းဖြန့်ကျက်ပေးနိုင်တဲ့ area ဟာ10ကီလိုမီတာကနေ80ကီလိုမီတာလောက်အထိရှည်လျားကျယ်ဝန်းမှာပါ။ကောင်းငင်ရံကိုလာအထူတစင်လွတ်တင်သွားမဲ့အဓိကရည်ရွယ်ချက်ကတော့ချန်တူမြို့ကိုကပားလက်ခရီးသွားတွေပုံမလာရောက်လဲပတ်အောင်ဆွဲဆောင်နိုင်ဖို့ဖြစ်ပါတယ်။လာပညာရီဆိုလာနှစင်းအပြိုင်လင်းလက်နေတဲ့မြေခွင်းမျိုးကိုချန်တူရဲ့ကောင်းငင်ရံမှာတွေ့နိုင်မဲ့သဘောပါဒါပေမဲ့လာအထုကိုလွတ်တင်ခြင်းအတွက်လာရောင်ကိုတုံ့ပြန်တဲ့တားရိုင်းတရိတ်ဆန်တွေရဲ့တဘာဝအလေးအထားတွေထိခိုက်မှာနက္ခတ်ပညာဆိုင်ရာလေ့လာမှုတွေမှာအမှားအယွင်းတွေပေါ်လာမှာကိုစိုးရိမ်တကြီးထောက်ပြမှုတွေလည်းရှိနေပါတယ်